စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီအဖွဲ့ဝင်ဖြစ်ထမ်းဆောင်နေတဲ့မွန်ညညရဲ့ပါတီကိုယ်စားလှယ်ဒေါက်တာပညာအောင်မောကအာဏာသိမ်းစစ်ကောင်စီကစီတူပွဲပေးအပ်လိုက်တယ်လို့နိုဝင်ဘာ18ရက်နေ့ကထုတ်ပြန်ပါတယ်။စစ်ကောင်ဆောင်ပို့ချုပ်မှုချင်းမေအောင်လိုင်းကနိုဝင်ဘာ18ရက်နေ့မှာကြာရောက်တဲ့အမျိုးသားအောင်ပွဲနေ့ကိုဂွန်ပြူတဲ့အနေနဲ့နိုင်ငံတာဝန်တွေကိုဆွန်းဆန်းတမန်ထမ်းဆောင်ခဲ့တဲ့ပုံကိုယ်တွေကိုဂုံနူးဆောင်ပွဲတစိုက်တဲ့ချီးမြှင့်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒေါက်တာပညာအောင်မောအပါအဝင်စစ်ကောင်စီအဖွဲ့ဝင်တွေကာကွယ်ရေးဝန်ကြီးဌာနကတက်မတော်အရာရှိတွေနဲ့ကွဲလွန်သွားပြီဖြစ်တဲ့စာရေးဆရာ၊တရင်ဆဆရာတွေကိုလည်းစီတူပွဲပေးအပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီထဲမှာတော့ဒုတိယစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကိုမဟာတရေစီတူပွဲပေးအပ်ခဲ့ပြီးဌာနဆိုင်ရာပြည်ထောင်စုဝန်ကြီးတွေနဲ့တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့ကဝန်ကြီးချုပ်တွေအပြင်ဘာသာရေးအသင်းတော်ကခေါင်းဆောင်တွေကိုတော့တိရိပြန်ချီပွဲပေးအပ်ခဲ့ပါတယ်။ဒေါက်တာပညာအောင်မောဟာမွန်ညညရဲ့ပါတီဝင်ဖြစ်ပြီး2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာရေးမြို့နယ်မဲဆန္ဒနယ်မှာဝင်ရောက်ရှင်ပြရဲ့အနိုင်ရရှိခဲ့သူပါမွန်ညညရဲ့ပါတီဟာဆရာနာသိမ်းပြီးနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှအဖွဲ့ဝင်အဖြစ်ပါဝင်မှုကမ်းလှမ်းတဲ့အပေါ်မွန်လူတို့တွေကန့်ကွက်နေတဲ့ကြားကဒေါက်တာပညာအောင်မောကိုကိုယ်စားလှယ်အဖြစ်ဆေးလွတ်ထားတာဖြစ်ပါတယ်ဒါအပြင်မွန်ညညရဲ့ပါတီရဲ့ဗဟိုအလုံးမှုဆောင်အဖွဲ့ဝင်တဦးဖြစ်တဲ့နိုင်လေးတမကလည်းမွန်ပြည်နယ်စစ်ကောင်စီမှအဖွဲ့ဝင်ဖြစ်တာဝန်ထမ်းဆောင်နေတာပါ